ီးတဲ့မနေ့ကလေးမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပေါင်းနဲ့ပြည့်စုံကြပါသည်။ကာယယောဂဘေးစုကလည်းကျင့်လို့ကြပါသည်။ယောဂဘေးရည်ကလည်းကျင့်ခြင်းကြပါသည်။ဒီနေ့မနေ့မှာတော့ပြူဝိတာခါလို့အမည်ရတဲ့ဒီလေးနဲ့ပြဆက်မှာဖြစ်ပါသည်။
ောက်ထပ်ပဲကျေးဇူးတင်ပါတယ်။ဒီနေ့မနေ့ကမှာအားလုံးရှင်လန်းချမ်းပြေကြပါစေ။ဒီတချင်းလေးတွေကိုဆိုလို့ရတယ်ဆိုလို့ရှင်လည်းပဲဒီအတီးလေးနဲ့ဆိုလို့ရထပ်ပြီးတော့လည်းပြန်လည်ပြီးတော့တက်ဆက်ပေးလို့ရပါတယ်။မိမိကလည်းစောင်းတဲ့အောင်နှစ်သက်တယ်ဆိုလို့ရှင်ခြားသောမိတ်ဆွေများလည်းနားဆင်လို့ရအောင်ရှင်းပြစေလိုပါတယ်။အားလုံးမင်္ဂလာပါ။